ဝေဖက်တိတ်ခိုက်ခံရပြီဆိုစိတ်မကောင်းလို့ဖြစ်ကြတယ်ဒါပေမဲ့ဒီပိုင်းပေါ်မှာတော့အများကြီးတော့စိတ်ထင်းမှာမထစ်ထားဘူးဘာကြောင့်ဆိုတော့ကျမတို့လူသားတွေတော့မပြုံးနဲ့ဒီဗုဒ္ဓမြတ်စွာဘုရားဝင်တော်မှာဒီဝတဲ့လို့ပုံကိုယ်တွေကပေါ့နော်တိတ်ခိုက်တာပဲနော်ကျမတို့လူသားတွေတော့မပြုံးနဲ့အဲ့တော့တရားနဲ့တရားတူညီကွေးပြမှုမတူကြဘူးပေါ့နော်တရားကအဆက်ကျိတ်တယ်တရားကအငယ်ကျိတ်ပဲပေါ့နော်အဲ့တော့ဒီအပိုင်းပုံမှာတရားနဲ့တရားအပြုတ်အဆိုးအနေအထိုင်တရားနဲ့တရားမတူကြဘူးလေနော်အဲ့တော့မကျိတ်တဲ့လူတွေကမကျိတ်တဲ့အပိုင်းကျိတ်တဲ့လူတွေကကျိတ်တဲ့အပိုင်းဆိုတော့လေအဲ့လောက်ထိလေရင်းနှီးမှာမထင်ထားတော့ပါဘူးရှင်ဟုတ်ကဲ့ပါညာနေဆူရကြတော့ရေကူနောက်ပိတ်ခရင်ကိုစပြုစုစုရင်နောက်ပြီးတော့ thinking game ပေါ့နော် skin game အသားရဲ့လာစုစုရဲ့နောက်ပြီးတော့ရှီတို့အဲ like ကရှေ့ဘုကေအများစင်ဖူးဒီစပေါ်ကတဆူတုံးစုပါချင်းကြက်ပါချင်းပြောင်းလဲသွားလာမှုလို့ရှိပါတယ်ပထမ miss တယောက်မဟုတ်အခုတော့ miss တယောက်ဆိုတော့အ miss တယောက်ဆိုတာကျမတို့ကတော့ကိုယ့်ကိုယ်အရင်ယူကြည့်မှုရှိသွားတယ်လမ်းဆောင်နဲ့ပတ်သက်ပြီးတော့လမ်း miss တယောက်ဖြစ်သွားပြီဆိုရင်ကျမတို့လမ်းချဲ့တဲ့အပိုင်းတွေမှာမိမိကိုယ်မခုံမိနေရှိသွားတယ်လမ်းလျှောက်တဲ့အပိုင်းတွေမှာပေါ့နော်ယူကြည်မှုရှိသွားတယ်ပြီးတော့အဝဲဆန်းတဲ့ပတ်သက်ပြီးတော့စကားပြောတာဆိုတာတွေရောအကောင်လုံးကပြောင်းလဲသွားပါတယ်ရှင်နော်အဲ့တော့ယူကြည်မှုလေးရှိပါတယ် miss တယောက်ဖြစ်သွားတဲ့အတွက်လမ်းလျှောက်တဲ့အပိုင်းတွေရောစကားပြောတဲ့အပိုင်းတွေမကဲပါရှင်ဝန်ခံတိတ်ခဲမှုတွေတော့စိတ်မကောင်းလို့ဖြစ်မိတာပဲလေနော်ဘသူမင်းမစိုးဝန်ခံမင်းဆိုဝေဖက်တိတ်ခဲခံရပြီဆိုစိတ်မကောင်းလို့ဖြစ်ကြတယ်ဒါပေမဲ့ဒီပိုင်းပေါ်မှာတော့အများကြီးတော့စိတ်ထင်းမှာမထစ်ထားဘူးဘာကြောင့်ဆိုတော့ကျမတို့လူသားတွေတော့မပြုံးနဲ့ဒီဗုဒ္ဓမြတ်စွာဘုရားဝင်တော်မှာဒီဝတဲ့လို့ပုံကိုယ်တွေကပေါ့နော်တိတ်ခဲတာပဲနော်ကျမတို့လူသားတွေတော့မပြုံးနဲ့အဲ့တော့တရားနဲ့တရားတူညီကွေးပြမှုမတူကြဘူးပေါ့နော်တရားကအဆက်ကျိတ်တယ်တရားကအငယ်ကျိတ်ပဲပေါ့နော်အဲ့တော့ဒီအပိုင်းပေါ်မှာတရားနဲ့တရားအပြုတ်အဆိုးအနေအထိုင်တရားနဲ့တရားမတူကြဘူးလေနော်အဲ့တော့မကျိတ်တဲ့လူတွေကမကျိတ်တဲ့အပိုင်းကျိတ်တဲ့လူတွေကကျိတ်တဲ့အပိုင်းဆိုတော့လေအဲ့လောက်ထိလေရင်းနှီးမှာမထင်ထားတော့ပါဘူးရှင်ဟုတ်ကဲ့ပါကျမတို့ရခိုင်လူမျိုးတွေကကျမကမစ္စတာပြိုင်တဲ့အချိန်တည်းကတရားရမှာတော့ဝေဖန်တဲ့လူက10လောက်တို့ရှိကောင်းရှိနိုင်လိမ့်မယ်ပေါ့နော်90လောက်ကျမအားပေးပါတယ်ရှင်အားပေးတယ်ဖြစ်စစ်ရှင်းတယ်တိတ်ခိတ်တဲ့လူကတော့နေပါတယ်ပေါ့နော်အားပေးတဲ့လူတွေများတယ်အဲ့တော့ကျမကအရင်ကိုစိတ်တွေထက်ချမှုတွေရှိတယ်အရင်လဲအားရှိပါတယ်ရှင်ဟုတ်ကဲ့ပါကျင်နှံမှုရှိတာပေါ့အရင်ကျင်နှံမှုရှိပါတယ်ရှင်သူကဘလောက်ပေးပြုတ်ပြုတ်ကိုယ့်ရဲ့ကိုချစ်တဲ့ပရိသတ်တွေကိုကိုချစ်တဲ့ friend တွေကိုကိုချစ်တဲ့မိသားစုတွေကိုကျမကစုတူစုကိုပိတ်ပြီးတော့ပြူရှင်မှုနဲ့အတူလာရတယ်ဆိုတော့အရန်ကိုပြူရှင်ရပါလိမ့်ရှင်ကျမကဒီရန်ကုန်ကိုစားပြုတရားအနေနဲ့တော့ကိုစားပြုရန်ကုန်ကိုစားပြုဆိုတော့ဒီပေါ်တော့ကိုလူမျိုးတွေရဲ့ဒီရိုးရာကိုအင်းအော်ရခိုင်ကိုစားပြုမဟုတ်တဲ့အတွေ့ပေါ့နော်ရခိုင်ကိုစားပြုမဟုတ်တဲ့အတွေ့ကျမတို့ကရခိုင်အင်းရင်လေးနဲ့တော့ပြိုင်ခဲ့တဲ့အရှင်တော့မရှိပါဘူးပေါ့နော်နောက်ထပ်ကျမပြိုင်ခင်းမင်းပြိုင်ခဲ့ဖို့အရှင်ရှိခဲ့ရင်ပြိုင်ဖို့အတွက်ကျမရှိခဲ့ဆိုရှိရင်ကျမကဒီရခိုင်အင်းရင်တွေဝဲဖြစ်မှာပါချင်းကျမရဲ့မိသားစုတွေကကျမအကူပေါ့နော်ကျမအကူကဆိုရင်ကျမလေးအကူတွေကကျမမုံလေးတွေနောက်ပြီးတော့2ယောက်ပေါ့နော်သူကကြတော့ကျမကိုကျမနဲ့အတူအမြင်နဲ့ရှိနေပါရှင်ကျမမှဟိုမင်းအမေကအနားမှာမရှိသူလေးပဲကျမအကိုကကြတော့ကျမကို support အရင်ပေးပါတယ်ကျမသွားချင်တဲ့အရာကျမလှုပ်ချင်တာကျမဘီကိုသွားချင်လဲဆိုသူကကျမအမြင်နဲ့အဖေနေရာမှာရောအကိုနေရာမှာရောကျမနေပြီးတော့ support တွေအများကြီးပေးပါတယ်ရှင်ထိုနေ့တူပဲကျမလေးညီမလေးရောကျမနဲ့အတူထက်တူကျမသွားတဲ့နေရာတိုင်းမှာကျမနဲ့အတူတူအမြင်နဲ့လိမ့်လာပါတဲ့အတွက်ကျမအရင်အားရှိပါတယ်ရှင်ဟုတ်ကဲ့ပါရှင်ကျမဒီ Miss Bunny's ကိုယ်ကိုကြတော့ကျမအတိအကျတော့မသိသေးပါဘူးရှင်။ဘာကြောင့်ဆိုတော့ကျမကကျမမှာဒီဖက်ကစီးပွားရေးတွေရှိတဲ့အတွက်ပေါ့နော်ဒီပြိုင်ဖို့မပြိုင်ဖို့ဆိုတာကိုကျမသိပြီးတော့မပြောနိုင်သေးပါဘူးနော်ဟုတ်ကဲ့ပါရှင်။ပြိုင်ဖြည့်ခဲ့တော့ရှိခဲ့ရင်ကြရင်တော့ကျမရဲ့ပရိသတ်တွေကျမရဲ့ဖန်တွေကတော့အများကြီးအားပေးဖို့တက်မြှင့်လင်းပါရှင်။
ကျမကတော့အဆူပိုင်းနဲ့တော့ရက်တင်မှာမဟုတ်ပါဘူး။ဒါဆိုကျမကအဆူနဲ့ပတ်သက်ပြီးတက်လာတဲ့လူတယောက်မဟုတ်တဲ့အတွက်ပေါ့နော်။နောက်ပြီးတော့တရုတ်ဆောင်ပိုင်းနဲ့ဆိုကျမတရုတ်ဆောင်ပိုင်းမှာတော့ဝါသနာပါပါ။ကျမကိုအဲ့လိုမျိုးတွေးခိုမဲ့လူတွေရှိခဲ့ရင်ကျမကိုတွေးဖို့ပေးပါလို့မိတ်တရက်ခန့်ရှင်ပါတယ်။ပြီးတော့အာတစ်ဖက်တနေရာကပေါ့လို့ကျမကိုအဲ့လိုမျိုးအာတရုတ်ဆောင်ပိုင်းနဲ့ပတ်သက်ပြီးတော့ပေါ့နော်။ကုညီမဲ့လူရှိခဲ့ရင်အဲ့လိုမျိုးခိုမဲ့လူရှိခဲ့ရင်လည်းကျမကတော့အဲ့လိုမျိုးဝါသနာပါတဲ့အတွက်စဉ်းစားမှာပေါ့နော်။အာစဉ်းစားမှာပါစီပေါ်ရေးဖက်နဲ့ပဲပို့ပြီးတော့အခုရှိမှာတော့ရက်နေ့ညတစ်ခုမှရှင်းနေတယ်ဆိုတော့ပေါ့နော်။အာတိတ်ပြီးတော့မသေးချာသေးပါဘူးနော်အနုပညာလမ်းဒီထက်မကရှောက်ဖို့မရှောက်ဘူးဆိုတာဟုတ်ကဲ့ပါရှင်။တချို့တွေကကျမသွားမလှဘူးလို့ပြောကြတယ်နော်။အတော့မလှအောင်လို့ပြောကြတဲ့လူတွေရှိတယ်။ဒါပေမဲ့တော့မလှအောင်လို့ပြောတဲ့အပေါ်မှာလည်းကျမဒါတိဟိုဟာမရှိဘူး။ဘာကြောင့်ဆိုတော့လူတိုင်းမှာကိုယ့်ရဲ့ဖြစ်တည်မှုကိုလက်ခံနိုင်ဖို့အရေးကြီးတယ်နော်။ကျမမှဆိုရင်ဒါကတော့လှလာမလှကြကျမကိုပေးလိုက်ဖရဲတယ်ပေးလိုက်တဲ့ဖရဲပေးလိုက်တဲ့စုလည်းပဲပေးရပြီဖြစ်ဖြစ်ကျမခန္ဓာထဲမှာရှိနေတဲ့အာခန္ဓာဘုဒ္ဓနဲ့ပတ်သက်ပြီးတော့အကုန်လုံးကကျမကျေနပ်မှုရှိတယ်။အဲ့တော့အာလူတွေကကျင်းနေတယ်သူတို့ကြိတ်စီဖြစ်စီမကြိတ်စီဖြစ်စီပို့တော့ကျမကိုကျမအဲ့လိုမျိုးကြိတ်ဖို့ကပိုအရေးကြီးတယ်နော်ကျမရဲ့ဖြစ်တည်မှုကိုလက်ခံနိုင်ဖို့အရေးကြီးတယ်အဲ့တော့ကျမကသူတို့တော့မလှဘူးဆိုရင်လည်းကျမရဲ့ဖြစ်တည်မှုကိုလက်ခံနိုင်တဲ့အတွက်ကျမဒီလိုပဲရှိမှာပါကျမတော့ကဟုတ်ကဲ့ပါရှင်ခွေးစိတ်ပြုတ်ပင်ရမယ်ဆိုအဲ့လိုမျိုးကြီးကြီးမားမားကျမမရှိဘူးပို့တော့အော်အဲ့လိုမျိုးလေးကျမလုံးဖြစ်မမထင်ဘူးပို့တော့အာတချို့တွေကကြတော့ဒီရင်သားတွေဆီလီထိတာတွေရှိတယ်တချို့တွေကတော့နှာခေါင်းတွေအဲ့လိုမျိုးအများကြီးပြင်းတဲ့လူတွေရှိတာပေါ့နော်ကျမကကြတော့ကျမရဲ့ခန္ဓာပေါ်လေးနဲ့ပတ်သက်ပြီးတော့ကျမပြုပြင်ပြောင်းလဲဖို့ဘာမှမရှိပါဘူးရှိဟုတ်ကဲ့ပါဟုတ်ကဲ့ပါကျမကိုချစ်နေတဲ့လူတွေအတွက်အများကြီးအာကျေးဇူးအများကြီးတင်ပါတယ်အားလေးပေးချပါကိုရဲ့အမျိုးဒီပါနာကျေးဇူးအများကြီးတင်ပါတယ်တဝါလေးရှိပါတယ်အားလုံးသာလီဇော့ပါ